แต่สิงว่าอู้ท่องบาทุ่งก็กอดดาบ่อสีตาย่อต้อมโดดามะเยบ่อเมียอ้าเมงเงบานะเดะจม้าซวนสิกตะสิสินเยท่าละเดะจม้าซวนเนะสิกตะจั่งไข่เนะเดะสิกตะสิสินเยท่าบิคามาจั่งจั่งไข่มิมาตะญะลงขันนาเดะโหกะดินเล่โจลู่โจลู่อ่องขันนาเรามาจม้าต้องบิมาจิกเนขันนาเดะกูซจม้าเราช้ำตานี่บิเดะอะจังโหဟောစခွေးတွေကြောက်တဲ့ drone တွေပေါ့နော်ဘာလို့ပါတည်ရလဲအာဘယ်ဒီကံကြာမှာလဲနေနေလေးအနေရောခါတည်းကနည်းနည်းလေးပဲလို့ဒီကတော့ရောက်ရပါပြီ28ဟောလိုက်လေတက္ကသိုလ်ဝင်မလာဘူးပါဘာလို့မိုက်တယ်နော်ညီတို့အတောင်းမဲတောင်းမဲတောင်းမဲနေနေရဲ့ဂျမိုင်ဘောင်းဘောင်းဘယ်လေးရမ်းကြည့်လို့ကြည့်ရပါဘွာကြည့်စခွေးတခြားကြည့်တာနော်မင်းတို့အတွက်လာမယ်ဟုတ်လားပြီးဆိုဆိုမင်းထောင်းပြောပြန်နေဟမ်ဆိုဟာပေါ့ DNA ရဲ့ DNA ရဲ့အလောင်းကြီးဟာကျွန်တော်တို့ဘလို့မှတတ်မလို့အနေနဲ့ရှင်းလင်းနေတယ်ရှင်းလင်းလို့မနိုင်ဘူးတဲ့ဒီလူကြီးကကြီးစရာတအားပြောတယ်တအားပြောတာမှာတအားပြောတာဟမ်ခိုင်ခိုင်မျိုးဆိုမင်းလုံးကျွန်တော်မသိလိုက်ဘူးအဲ့လိုကြီးတကယ်ပြောရတာမသိဟောဗျာတော်တော်အရှက်မဲ့တာပဲเนาะအဲ့လိုကြီးပြောတာဆိုရင်တော့အခုအဘောချုံမကြီးမင်းအောင်လဲပေါ့ဘောချုံမကြီးမင်းအောင်လဲကပြောစရာမရှိတော့ဘယ်လိုထပြောသလဲဆိုတော့တို့ကမှတအားကြီးဆုံးနေလာတယ်လေအောက်ခြေကတော့ဒီဘောမတွေကမြောက်ပေးတာပေါ့အဲ့ပါမြန်မာတတ်မလို့ကြီးဘာလုပ်နေလဲဘာဖြစ်တယ်ညာဖြစ်တယ်ဟိုကလုပ်ပါလေရင်ကဘာလုပ်တာလဲခြောက်ွာဒီ MMA ဟိုဒီစခန်းနေတိုင်းနာလဲနဲ့ခိုင်နေရစခန်းခင်းစခန်းဒီမြောက်တုံးကောင်ရဲ့ဟာဌာနချုပ်စခန်းနဲ့တည်နေတာပဲချလေး။ဘာညာပြောတာဘယ်လိုလို့သွားရမလဲ။ဟုတ်တယ်။ပြောလို့ပြောတယ်လေမိုးလေလည်းမသွားချင်မဲ့လည်းသွားနေရတာ။သူကရေချင်းသွားလို့ရှိလို့သွားတာမဟုတ်ဘူး။နော်သူတို့အမိန့်မလွန်စားနဲ့လို့သွားတာ။သွားရင်လေသူတို့တည်တဲ့အတိုင်းပဲခင်ဗျားတို့မြင်မှာပဲကျွန်တော်ကပုတ်ခတ်ပြီးပြောတာမဟုတ်ဘူး။ခင်ဗျားတို့မြင်တယ်ရွာရီပဲရွာရီချဲချဲပဲပုံကျဲတယ်လေ။ရွာရီချဲချဲပဲပုံကျဲတာ။အဲ့ချင်းရတော့ဘယ်လိုလို့ဒီလိုစခန်းမျိုးလို့သွားလို့မလဲ။မြင်မှသားမလို့မှလက်နဲ့ခင်ဗျဘလောက်ပဲကောင်းကောင်းဟောလေနေပနစီပဲရှိရှိအဲ့လေရင်ကတဲ့မဲ့ဒီဟုတ်တယ်ဗျလူကမောင်းရတာနော်လူကဟောခိုင်းတယ်လို့သူတို့ကလောက်ရတာအဲ့ဆိုခိုင်းတယ်လူကရေချင်းမရှိတော့ဘာမှဘလို့မလုံးလို့များအဲ့ဒါကြောင့်ကျွန်တော်ပြောချင်တာနေ့စဉ်နဲ့များသူတို့ကကြာဆုံးခါမှာဘယ်နေရာမှာမကောမအောင်တာအေးဒါမဲ့တစ်ခုရှိတာဘီသူကတော့နာတာပေါ့ဘီသူကတော့ဟောဟောဖြစ်တာသူတို့ကဘီသူကိုချတယ်တဲ့ဆိုမင်းထွန်းကတော့ပြောတာပေါ့အဲဟောဘာလဲပီဒီအမ်နဲ့တိုင်းနာလည်းနဲ့ခိုင်လက်နဲ့ခိုင်နေရတဲ့စာတင်ကြောင်းဖုံးကြီးကြောင်းဖယားကြောင်းနဲ့ဆေးယုံနဲ့အုတ်ချိုရေယုံနဲ့မနေရယူထားတဲ့ကြောင်းများကြောင်းရတယ်ပြောတာတတ်မတော်ကဆေးယုံမှာနေရယူတဲ့ဟောရက်ကွက်အုတ်ချိုရေယုံနဲ့မနေရယူတဲ့မြို့နယ်အုတ်ချိုရေမုံယုံနဲ့မနေရယူတဲ့ဆေးယုံမှာနေရယူတဲ့စာတင်ကြောင်းမှာနေရယူတဲ့ဖုံးကြီးကြောင်းမှာနေရယူတဲ့အဲ့ဒါကိုတိုးထဲရလူဒီဟိုတိုးထဲနေတဲ့တိုင်းနာလည်းနဲ့ခိုင်နေပီဒီအမ်နဲ့လာတိုက်တာအခုဆိုမင်းထုံးပြောတာမဟုတ်ဘူးတဲ့တိုင်းရင်းသားလက်နဲ့ကန်တဲ့ဗီဒီယိုတရားအခုနားပြောတဲ့မြို့ရော်တွေမှာအကုန်လုံးပြီးသူပေါ့အကာအွယ်ယူပြီးနေတာတဲ့အမားသူတို့ကနေတာတကယ်သူတို့ပြောတာကပြောပြန်ကြည့်ချက်ပြောတာနော်ဒုက္ခပဲအဲ့ဒါဘုံချုံမရင်မအောင်လဲလဲသူစဉ်းစားတာပေါ့ဟာမြောက်ပိုင်းတွေအလီလီပေါ့အလီလီအောင်မြင်မှုတွေရနေတဲ့ချင်းမိနေရတဲ့ဗီတူချွေတွေဟိုလုံနေပြီဟောကိုလေးမှလည်းဗီတူချွေလုံနေပြီတင်းပြီဟောခရင်နီမှလည်းအာဟောဟိုသူတို့ရဲ့ပြီးနေတဝက်ကတင်းနေပြီအဲဆိုတော့ရှားမြောင်းမှာဆိုတော့ပြောမနေနဲ့တော့ပေါ့တနေ့တနေ့ဟောမตาစင်းတော့မရေသွဲလို့မနေအောင်တည်နေရတဲ့ချိန်ကတော့အမင်းအောင်လည်းဘာပြောရင်ကောင်းမလဲဆိုစဉ်းစားနေတယ်သူကနှာချီထောက်အောင်စဉ်းစားပြီးခါမှာဘာပြောထင်လဲအခုမြောက်ပိုင်းမှာဟာမိသုံးဖက်မှာတဲ့နိုင်ငံချထားတဲ့ဟောတရုံစစ်စင်ရေးပေါ့တရုံစစ်သားပေါ့တရုံနဲ့ပုံကျတဲ့စစ်ဟောစစ်သားတွေတဲ့6,000နဲ့900ပါတယ်တဲ့နော်သူတို့ရှုံးလာပြီဆိုရင်သူတို့အဆက်ပြေပေါ့အဆက်ပြေကတော့ပေါက်ကရပြောတာဟိုနိုင်ငံခြားသားသူပြောချက်တရုတ်လိုမျိုးပေါ့ကွာတရုတ်လိုမျိုးဒီ
ဟိုတရုံပုံကျတဲ့တရုတ်စစ်သားက6500ပါတယ်တဲ့ဟုတ်ဗျာမရှင်းမချင်းกว่าတကယ်လို့မအဲ့တရုံစစ်စီတရုံစစ်သားတွေဟိုတရုံချတဲ့စစ်သားတွေတော့မှအဲ့မျောပွဲမာမီတခုလုံးမှပေါင်းလို့တော့မှတရုံအစင်းရေးတော့မှဒီ50-60တောင်မရှိဘူးသူ့ကြမှာกว่าတရုံတော့မှဟိုကိုပြည်နယ်ထဲမှာကိုမြန်မာနိုင်ငံထဲမှာပါဘူးနိုင်ငံခြားရဲ့တရုံတော့မှ6500ပါတယ်သူတို့အဆက်ပြေထားလိမ့်တာမှာဟုတ်တယ်ဟုတ်တယ်တကယ်အချက်ကြီးပြောနေရတဲ့အကောင်ကြီးကျွန်တော်ပြောချင်တာကတော့မြန်မာနိုင်ငံမှာတော့စစ်သားကတော့လုံးဝမရတော့ဘောမာတွေကတော့ပေါက်ကရအောက်ကဘလော့ပဲဖုံးဖြီးမရတော့ဟုတ်တယ်ကာယကံရှင်ဖြစ်တဲ့နေ့စဉ်မြတ်စစ်သားတွေဖမ်းခံနေရတယ်လို့ကတော့သူတို့ကလက်တွေ့တော့ခံစားနေရတာပဲကျွန်တော်ကတော့ကျွန်တော်အမြင်မှာပြောရတော့ကွာဒီဟိုအခုစစ်သုံးမနဲ့ဖမ်းနေရလုံးဝဆင်မထားတယ်မို့ဒီဆန်လက်ကုံတော့ကွာပြီးသူတီထူတဲ့ဆန်လက်ကုံတော့ကွာသူတို့အဲ့လူကြီးကဟိုသူတို့ကတကယ်လုံချွဲလေးယူပေးရတော့ကွာစားနိုင်ရခါကုန်တော့ကွာတကယ်လို့မတူလို့ဒါဒီမတူလို့အဲ့လိုလူမျိုးတွေကထိန်းသိမ်းတဲ့နေရာမှာတတ်မလို့ရတာလေချောင်းကနေအကြီးအကျယ်ပြန်လာတိုက်လို့ပြန်ပြီးဆုံးနေတော့ရင်ဒီလူကြီးကသူတို့ကတော့အနေအကြီးအကျယ်ပြန်ဖြစ်မှာအဲ့တော့ဒီစေကောင်းဆောင်နေရဟိုဟိုတိုင်းနာလက်နဲ့ကောင်းဆောင်တိတ်မသွေးဘူးထင်တယ်ဟောတကယ်လို့သူတို့ကလေနဲ့စီတမြလေးနဲ့လာပြီးခါမှပြန်လာကြံ့တော့ဟောဒီလူတွေကပြန်ပြီးမှထွက်ခွာမှာပဲဟောသူတို့ကတော့အနေပြန်ပြီးမှအဲ့ဒါလေးတွေတွေးပြီးခါမှဘာမှအရှင်ဖားနာလက်နဲ့ချခိုင်းတာမလုပ်နဲ့အကုန်ရှင်းတာကောင်းတယ်သူတို့ကတော့အနေဖြစ်တယ်ဟိုဟာစာနာကြီးခါကုန်တယ်ပြီးတော့ကျွန်တော်အမြင်မှာတော့အခုသူတို့ကတော့အာလက်နဲ့ဝယ်ဖို့အဲ့လိုပဲကမ်ပိန်းလုပ်တာတွေလက်နဲ့ဝယ်ဖို့အလှူခါနာတွေလည်းမတွေ့တော့ဘူး။ဘာလို့စစ်တပ်ကလှူတဲ့တဏ္ဍတရားတိုင်းနာလက်နဲ့ကင်တိုင်းမှာဟိုအများကြီးအများကြီးပဲတဏ္ဍနေနေကျွန်တော်ရည်ဦးမယ်ဗျာ။တကယ်နော်အလူလူတဲ့ကမ်ပိန်းတွေတိတ်မတွေ့တော့ဘူးတဲ့နော်။စစ်တပ်ကလှူတာတဲ့ဘလောက်ရသာရှိလိုက်တဲ့ဇကားတော့မျိုးတော့ရေးတကယ်အနစ်တွေနော်အနစ်တွေအဲ့ဇကားကျွန်တော်လည်းပြောချင်းနေတာဒါပေမဲ့ဥချင်းပြောသွားတာတကယ်အားရတယ်ဝယ်စရာဟိုမလိုတော့တာတနက်ဝယ်စရာမလိုတော့တာတိုင်းသားလက်နဲ့တိုင်းသားသမတို့တွေကိုမင်းအောင်လိုင်းကတနက်ဒီနေ့စဉ်နဲ့များလှူပေးနေတာနေ့စဉ်နဲ့များလှူပေးနေတာဟုတ်တယ်ဟုတ်တယ်နေ့တနက်ဒီမှာမဟုတ်တော့လက်နဲ့နေ့တဲ့လက်နဲ့ခဲရနေမှာမဟုတ်တော့မနေ့မလို့ပဲဘယ်အိန္ဒိယမှာမတနက်ဝယ်စရာလည်းမလိုတော့ဘယ်နိုင်ငံမှာမှတနက်ဝယ်စရာမလိုမင်းအောင်လိုင်းရှိမှာပဲနေ့စဉ်နဲ့များအခမဲ့တနက်ကရနေကြတာအဲ့ဒါတကယ်ထူးခြားမှုနော်ဟုတ်တယ်အနာနဲ့စေတန်ရောက်နေတဲ့တမလို့တမညာအာမငယ်ကြနေတဲ့အဲကျွန်တော်တို့တမလို့ထောက်ခံနေတဲ့ကျွန်တော်တို့ဘီသူတွေရှိတယ်တဲ့ဘီသူတွေရှိတယ်အာမငယ်ကြနေတယ်အထူကောက်ပြီးမှဘီသူကျွန်တော်တို့စေတန်ဟိုရောက်နေတဲ့စစ်တီတွေပေါ့အထူငွေပို့ပေးလိုက်မှဆိုမှဟိုတစင်ဦးကဥဆောင်ပါအထူငွေကောက်တာပေါ့စေတန်ရောက်တမလို့တမညာရဲဖို့မြအာမငယ်ပါနေတဲ့ဂျမဆိုရင်စစ်သက်စစ်စင်ထားတာတဲ့ဂျမဆိုရင်လည်းစိတ်သာကြံ့ခိုင်နေတယ်စိတ်သာစစ်စင်ထားပြီးခါမှကြံ့ကြံ့ခိုင်ပြီးမှတညလုံးခံလာတယ်ဟုတ်ကတိနဲ့ကျိုးလို့အောင်ခံလာတော့မှကျမတောင့်ပြီးမှစိတ်နဲ့ခံလာတယ်အခုဆိုကျမတော့ချမ်းသာနေပြီတဲ့အဲကြောင့်ဟောစိတ်သာရောက်တော့နော်ဓာတ်စိတ်တတ်မကြနဲ့အတိကစိတ်ချင်ပဲတဲ့အခုကျမကိုယ်တွေဥဆောင်ပြီးမှအထုံးကြီးကောက်နေတဲ့အားမငယ်ကြနဲ့တဲ့တတ်မလို့ထောက်ခံနေတဲ့ဒိုင်းလူပြီးသားတည်းကဟိုချူကြလိမ့်မယ်တဲ့အဲ့ရအထူကောက်တော့တနင်္ဂနွေလုံးအထူကောက်မှာ1,900ပဲရတယ်ခင်ဗျားတို့စဉ်းစားကြည့်သား1,900အခုဖယောင်းတိုင်တတိုင်က4,000ဖြစ်နေတော့အမျိုးရိကျွန်တော်မကြည့်ပဲနဲ့မလင်နိုင်တော့တနင်္ဂနွေလုံးအလူခဏတော့1,900ပဲရတယ်ဘောမတွေစဝဲကျမ်းပြီနော်မိုးကြီးကဗာလေသတင်းတော့ဟုတ်လားသူကလောလော3,000ဒီကောင်เนี่ยမဟုတ်ဘူးမျိုးတော့အပေါ်ရန်စစ်စစ်တည်းသိရမလားကြော်မျိုးမေးရတော့ဘယ်လောက်ထဲမလဲတော့မသိဘူးတကယ်ကြီးရတယ်ကွာဥချင်းပြောလိုက်မှာအပေါ်ပြောတာမဟုတ်ဘူးနော်ဖယောင်းတိုင်တိုင်4,000တော့အခု4,000ဖယောင်းတိုင်အကြီးကြီးလည်းမဟုတ်ဘူးနော်တိလောက်ပဲရှိတယ်တိလောက်ပဲရှိတယ်တထွားပဲရှိတယ်4,000တော့မြန်မာငွေ4,000အဲအဲ့လိုအချိန်မှာသူကတမလို့ကိုထောက်ခံတဲ့လူကလှူလိုက်မယ်ဆိုပြီးခါမှဟိုအလူငွေကောက်လိုက်တာမြန်မာငွေ1,900နဲ့တန်ပေါက်6ထုပ်ပဲရတယ်သူတို့ပြောတော့တတိုင်းပြည်လုံးကစစ်တပ်ကိုထောက်ခံနေတဲ့အဲ့ဒါနဲ့မင်းအောင်လည်းအားကြမခံပေါ့
把他表演讲来说嘛，但伊那讲上你也好嘛，不过，都罗也稍微落比嘛，比都好笑的落呢，不都好笑也么？不罗是你那端那边说嘛，我稍微在那里面那天也没有来，阿嘛你比罗嘛，细的哪里个口味看嘛，稍微表达不？这，话不？阿酷，只能罗阿那听下那个，只能阿那听清了听那么不嘞？嗯。但路比大里亚呢，你别看嘛。巴蒂从帝莫格里斯那进东坡，第二天他的越过过六坡多，就弄个安哈喽，就弄个阿那天开他的，哈哈哈哈。他干嘛说第六里哈喽？他干奥切干的呢嘛？就弄罗罗米奥巴巴里些巴格亚讲的，表的啥个的，表皮看嘛。路基到路边嘛，都罗也亚土伊的说，他跟奈那也毛不弄，都罗亚土伊的呢。阿路巴格亚的路皮看嘛，表的啥个的，都罗看喽，奈个那个个差别也的呢，弄他干。ตรุตรุอะไรมาดีวุจรอตรุไลกว่าสกาบิโอละจีบตรุเสร็จดาเนาะตรุเสร็จดาตรุปะซากะอะมะฮาบีดูลุงชงเอเดตัยบีเอชันเอเดเตียอูริซูมอยเดสิตายอเดเนี่ยมาเตียอูริซูมอมมะชีวสิตามะยอกเกตัยดูบีดาเอชันเนี่ยยะไคยะไคบีเนมาละจีจีละอ๋ออะคุอะติผิดดามะลุเปียวละเนาะยะไคบีเนมาจีจีละดิเมอเนอานาเตมียะไคมาติไซไซปวยมะผิดบุเนาะ ยัวเตยัวมามีบ่ล่ะมึงสิป่วยมาผิดโดยัวเตยัวมามีบ่ล่ะอะกูมียะไคอ่ะกูเว้ยตีละแท้หว่าบ่ทีนั้นหว่านะท่องในเซกกูซิเสียซะเลยเซลาไปแม้ท้าบ่าโดเซลาไปกงไปอ่ะเนี่ยนี่พี่คํามายะไคมีมาไตไปผิดแท้ไตไปผิดแท้ส่วนในสิตะก็ลีนปุ้งแกบยัวดิมีช่อล่ะเว้ยยะไคยัวดิมีช่อล่ะอะล่ะสิตายอดเนี่ยได้มายัวเป็ดตาเว้ยยัวมีช่อล่ะเว้ยอะล่ะตรุอะมะฮาบีดูลงชงเอเดไตบีเอชันเอเดเตียอูดิซูมูเอเดฉ่องย่อนี่ล่ะอ
ี่ช้างผู้ซ้อนยืนนี่ล่ะเจ้าเสียยังมายัวนี่แหละอกงโลปยาปยาบงผิดกงเหมือนกันหุเดแกเมียวรู้อุชิงอ่ะรอตะแกจารย์เราပြောတာဒဲနဲ့ရှင်းရှင်းနဲ့เนาะတကယ်ဘောမကြီးလောက်တယ်တကယ်ဟာတာတွေပဲကျွန်တော်တို့ဟိုမကြီးပဲနဲ့ကိုမနေနိုင်လို့ကျွန်တော်ထင်တယ်ကျွန်တော် channel ဒီအခုအချိန်ထိကြီးနေတဲ့အကူတွေမကြီးလဲရီးရီးကိုရီးမိမယ်မျိုးတို့ဘလုံးနေနေမဖြစ်မနေရီးကိုရီးမိမယ်ဘောမတွေရဲ့စောက်တလွဲလုံးမှုကအပေါင်းပါဆိုရင်เนาะဒါကျွန်တော်လုံးဝမကြီးပဲနေလို့မရောเนาะကဲမျိုးတွေ video လေးကဒီလောက်ပါပဲကြီးရတာဟိုအပြင်းပြင်းပဲဆိုရင်တော့ဟိုကောင်းပါတယ်ကျွန်တော်ဟိုနောက်ထပ်ဟိုဘောเนาะဒီလိုမျိုးဟာတာလေးတွေလည်းဘောမဟာတာလေးတွေဒါဘောမတွေကိုပြောထားလေးလည်းရှိတယ်ကျွန်တော်တင်ပေးပါမယ်ကြည့်ကြအားပေးအတွက်လည်းအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ